ထောက်ရှိဘူးထောက်ထားမရှိဘူးကလေးပါထောက်ထားမရှိဘူးကလေးပြီးပါလို့မှခေါ်တယ်ဒါလေးနဲ့ကျွန်တော်ကဲတာပါကျွန်တော်မဲဆော့ပါဆင်းရဲပါတယ်ခင်ဗျာတော့ကထိုင်းနိုင်ငံရဲ့ဥပဒေပြောင်းလဲချို့ကြောင့်ထိုင်းနိုင်ငံမှာတွားရောက်လုပ်ကိုင်နေတဲ့မြန်မာရွှေပြောင်းလူသမားတွေဟာအထောက်ထားကတ်တွေခိုင်းလို့မရှိရကြတော့ထောင်နဲ့ချီပြီးမြန်မာနိုင်ငံကိုပြန်လာနေရပါတယ်တွားပြီးတော့တင်ရမယ်အဲ့ဒီမှာစစ်စည်ရေးစခန်း6ခုပဲပြန်လာရတဲ့အလို့သမားတွေအနေနဲ့အထောက်ထားပြည့်စုံမရှိပါကလည်းတေချာပြန်လျှောက်ပြီးထိုင်းနိုင်ငံရဲ့တပ်တွေထောက်ထားစာအုပ်စီရင်ရရှိအောင်ပြန်လုပ်ပါကအဆင်ပြေနိုင်တယ်လို့ထိုင်းနိုင်ငံရောက်ရွှေပြောင်းလူသမားတွေရေးဆောင်ရွက်ပေးနေတဲ့ဦးမိုးကျိုးကအခုလိုပြောပါတယ်ဘာဆိုဘာမှအထောက်ထားမရှိတဲ့စောစောကပြောတဲ့ကြောင်စီရပဲဖြစ်ဖြစ်ကြမ်းမာရေးဝန်ထမ်းပဲဖြစ်သူတို့ကိုအလုံရှင်တယောက်ကနေတမန်းလက်တာအလုံချမ်းပဲပေါ့24မျိုးတည်းတမျိုးနဲ့ခေါ်စားမယ်အလုံခေါ်စားလုပ်မယ်အဲ့ဒီလုံခေါ်စားကိုတက်ဆိုင်ရအလုံရှာပွေးဌာနအထိုင်းအလုံရှာပွေးဌာနမှာတင်တယ်ပြီးရင်သူတို့ဒီပန်းအောင်ကတစ်ခုလည်းဖြစ်တယ်မြို့နယ်တစ်ခုပဲဆိုင်တယ်အဲ့တော့နေကျော်ရမှာဖြစ်တယ်ခရိုင်လူသမားလက်မှတ်ဒါမျိုးပေါ့ရအောင်နေကျော်ရမှာဖြစ်တဲ့အတွက်ခရိုင်ထောက်ထားလက်မှတ်လုပ်မယ်ပြီးတော့သူတို့ကို CI လုပ်ပေးမယ် CI ဆိုတာမြေသူမြေဝဖြစ်ကြောင်းတသက်ကံထောက်ထားပြီးတဲ့အခါမှာ CI စာအုပ်ထဲမှာဗီဇာထည့်ရမှာဖြစ်တယ်တတရစစ်ခြေလန်းလီကရက်ကိုထည့်မယ်ဗီဇာထည့်ပြီးတဲ့အခါမှာသူတို့ကိုဟော်ဒီပန်းရောင်ကတ်ကနေအသွင်ပြောင်းပြီးတော့အတီးပြုတ်အလုပ်သမားလက်မှတ်အမြဲတမ်းအလုပ်သမားလက်မှတ်တက်တန်းရှိမယ်နော်အမြဲတမ်းအလုပ်သမားလက်မှတ်ကိုထုတ်ပေးမှာဖြစ်တယ်ဆိုတော့ခြေလန်းလေးလန်းလေးကလေးလေးလေးသွဲရေတောင်းပြက်လေးသွဲဟာကိုလုံมาဖြစ်တယ်ထိုင်းဆိုရအနေနဲ့ဇူလိုင်လ24ရက်နေ့ကနေဩဂတ်လ9ရက်နေ့ထိ25ရက်အတွင်းရွှေပြောင်းလူသမားတွေကို CI စာအုပ်ပြန်လုပ်ဖို့ခွင့်ပြုထားပေမဲ့ရွှေပြောင်းလူသမားဥယျာဉ်နဲ့စာအုပ်ရိုက်ပေးရဆက်ရွေးတက်ကလုံလောက်မှုမရှိဘူးလို့လဲအလို့သမားရေးဆောင်ရွက်ပေးနေတဲ့ကိုစိုးလင်းအောင်ကအခုလိုပြောပါတယ်ဒီတရားမှုအလို့သမားတွေမကဘူးကျော်ဒီ6နှစ်ပြည့်ပေါ့နော်ဒီကျွန်တော်ထိုင်းနိုင်ငံမှာဒီထုတ်ပေးထားတဲ့နီယောခရမ်းရောင်ပစ္စဘုတ်စာအုပ်သမားတွေရှိတယ်သူကချက်နာဒီတက်တန်သွားဒီစာအုပ်တက်တန်6နှစ်ပြည့်တော့မဲ့လူရဲ့ပြည်ကန်ဒီလူတွေပြည်ပစ္စဘုတ်တည်သွားတဲ့လူတွေသူတို့တွေလည်းရှိနေတယ်အဲ့သူတို့ကိုကြတော့ဘလို့အစီအစဉ်နဲ့သူတို့လုပ်ပေးမှလဲဒီလူတွေနဲ့ရောပြီးကလုပ်မယ်ဆိုရင်တော့သူတို့ပြောတယ်တတ်မှတ်တဲ့အချိန်အတိုင်းတော့တွေ့ရတော့လုံးဝမလုံလောက်ဘူးခင်ဗျာအာမခံတယ်လုံးဝမလုံလောက်ဘူးဟုတ်အဲ့တော့ဘာအတွက်လဲဆိုတော့ CI လုပ်တယ်ဟာဒီက CI ထိုင်းနိုင်ငံအတွင်းမှာပြီးခဲ့တဲ့ဇွန်လတည်းကအထောက်အထားမစုံလင်းတဲ့မြန်မာရွှေပြောင်းအလို့သမားတွေကိုဖမ်းဆီးမှုတွေပြုလုပ်ခဲ့တာကြောင့်ထောင်နဲ့ချီရဲ့မြန်မာလုပ်သားတွေဟာဒီနေ့အထိမြန်မာနိုင်ငံကိုပြန်လာနေရတာပဲဖြစ်ပါရဲ့ရှင်။